အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မဲ့ဖနက်ကတော့ Kith ရဲ့ Marvel Asics ရဲ့ပေါ့နော်၃မျိုး collab လုပ်ပြီးတော့ထုတ်ခဲ့ဖနက်ဖြစ်ပါတယ်ဒီကောင်ပေါ့နော်ဒီကောင်ကကျွန်တော်တို့2023ခုနှစ်လပိုင်းဒါ28ရက်နေ့မှာဒါဂျပန်မှာ release လုပ်သွားပါပေါ့နော် refill ပုံစံမျိုးနဲ့ကျွန်တော်တို့ site မှာဝယ်ခဲ့ရတဲ့ဖနက်ဖြစ်ပါတယ်ဒီကောင်က X-Men series ပေါ့နော် X-Men နဲ့ဒါ collab လုပ်ထားတာ colorway အနေနဲ့သူက9မျိုးထုတ်ခဲ့တယ်ဒါပေမဲ့လို့ကျွန်တော် site မှာဝယ်တဲ့အချိန်မှာဒီဖနက်ရဲ့ထူးခြားချက်ကကျွန်တော်တို့colorway ကိုရွေးလို့မရဘူးเนาะ colorway ကိုရွေးလို့မရဘူး site ကိုပဲရွေးလို့ရတယ်ဆိုတော့ကျွန်တော်ဖနက်ပူးကိုအရင်ဆုံးကြည့်ပါမယ်ဒါကတော့ကျွန်တော်ဖနက်ပူးပေါ့သူရဲ့ box အပေါ်မှာသူကကာဗာတစ်ထပ်အုပ်ပေးထားတယ်โอเคကာဗာကိုကျွန်တော်ကြည့်ပါမယ်ဒါကတော့သူကာဗာပေါ့ဒါကတော့သူ့ရဲ့ packaging ကတော့သူကတော်တော်လေးမိုက်တယ် X-Men ရဲ့ဒါ X-Men poster ပုံစံလေးတွေကိုသူကဘူးမှာထည့်ပေးထားတယ်ဒီတီးကတော့လုံးဝတော်တော်မိုက်တဲ့ package လို့ပြောလို့ရတယ်ဒီမှာပေါ့နော်ဘူးမှာသူကကြည့်လို့ရှိရင် site ပဲရွေးလို့ရတယ်ဒါသူ့ရဲ့ site ပေါ့ site tag ပေါ့ site ကိုပဲရွေးလို့ရတယ်ဘူးကလုံးဝအပိတ်ဘူးကိုလုံးဝအပိတ်လုပ်ထားတာဆိုတော့တော်လေးမိုက်ပါတယ်နောက်တစ်ခုဒီ series မှာကကျွန်တော်တို့ဖနက်တင်မဟုတ်ဘဲနဲ့သူက trading card ပါထည့်ပေးထားပါတော့trading card ဆိုတာကျွန်တော်ဒီ Pokemon card လိုမျိုး card ကလေးပေါ့နော်အဲ့လို card ကလေးတွေကလည်းသူ့မှာတန်ဖိုးတက်တက်တစ်ခုရှိတယ်ဆိုတော့ဒီဖနက်ကဘာဖနက်ဖြစ်မလဲဆိုတော့ကျွန်တော်တစ်ချက် show လိုက်ရအောင်โอเคဘူးကိုဖောက်ပါမယ်ဘူးကိုဖောက်မယ်ဘူးကိုဖောက်မယ်အထဲမှာဘာဖနက်ဖြစ်မလဲဆိုတော့ကျွန်တော်တို့ပြောလို့မသိဘူးပေါ့နော်ကာလာဝေးက9မျိုးထပ်ထားတယ်တော့ဒါမျိုးလာတာတော့ဒီမှာ trading card ပါတယ် trading card က beast ဒီလိုကကလေးပါပါနော်ဒီကောင်က1 of 1299နဲ့သူက1299ကပ်ပဲထုတ်တယ်အဲ့ထဲမှာမှတစ်ကပ်ပေါ့နော်ဒါသူ့ရဲ့ trading card လေးဖြစ်ပါတယ်โอเคဒါသူ့ရဲ့ဖနက် box ကတော့တော်လေးကိုမိုက်ပါတယ်ဒါကတော့သူ့ရဲ့ဖနက်အိတ်ပါဖနက်အိတ်ကိုအစားဒီလိုပုံစံလုပ်ထားတာဖနက်အိတ်ကြီးကလည်းတော်တော်လေးကိုတော့ဒီတီးပိုင်းကတော့လုံးဝမိုက်တယ်ဖနက်ကโอเคကျွန်တော်ဖနက်ကိုဖောက်ကြည့်ပါမယ်အထဲမှာဘာဖနက်ပါမလဲဆိုတော့တစ်ချက် show ပါမယ်โอเคဘာဖနက်ဖြစ်မလဲဘာဖနက်ဖြစ်မလဲဘာဖနက်ဖြစ်လဲ Asics Gel-Lyte 3โอ้တကက်ထဲမှာပါတဲ့ဖနက်ပဲပါတာပေါ့နော်မနေ့ကတော့အဲ့လိုလည်းမဟုတ်ဘူးဒါတော့ piece ပေါ့ piece အပြာရောင်ဖနက်ဖြစ်ပါတယ်ဒါ piece ရဲ့ဖနက်โอเคဒီကောင်တော့ဒါ colorway ကကျွန်တော်တို့ piece ပေါ့နော် piece ကိုဒါကိုစားပြုထားတဲ့ colorway ဖြစ်ပါတယ်ဆိုတော့ဒီ Asics Gel-Lyte 3တွေကကျွန်တော်တို့1986ခုနှစ်လောက်တည်းကစထွက်ခဲ့ပြီးတော့ဒါအဲ့ချိန်တုန်းကပြောလို့ရှိရင်ကျွန်တော်တို့ဒါ Air Force 1နေနဲ့အတူတူပေါ့နော် Air Force 1နေမှာ Air Unit ဒီဖနက် twin cushion တွေထဲမှာဒီ midsole တွေထဲမှာပေါ့နော်ထည့်တဲ့အချိန်မှာ Asics Gel-Lyte 3ကလည်း Asics ကလည်းဒီ Gel-Lyte 3ဆိုပြီးတော့ဒီကျွန်တော်တို့ဖနက်ရဲ့ midsole တွေမှာပေါ့နော်ဒါသူ့ရဲ့ gel unit ကို gel cushion ကိုထည့်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီကောင်ကလည်းဒါ sneaker hat တွေ sneaker ကြိုက်တဲ့သူတွေကြားထဲမှာဒါ
classes ဖြစ်တဲ့ဖက်တရံဖြစ်ပါတယ်ဆိုတော့တော်လေးတော့ material ဘိုင်းကမိုက်တယ်ကျွန်တော်တို့ဈေးအနေနဲ့ကတော့လောလောဆယ်မှာမြန်မာငွေနဲ့ဆိုလို့ရှိရင်12သိန်း13သိန်း14သိန်းပေါ့နော် size ပေါ်မူတည်ပြီးတော့သူကရှိနေပါတယ်ဒီကောင်ကကျွန်တော်တို့ sneaker hat တွေနဲ့ Marvel fan တွေပေါ့နော် Marvel fan တွေပေါ့ Asics ကြိုက်တဲ့သူတွေရောအကုန်လုံးကတော့ဒီကောင်တော်များများဝယ်ကြရတယ်လို့ပြောလို့ရပါတယ်သူ material ကလည်းတော်လေးမိုက်တယ် color way ကလည်းလှတာပေါ့နော်ဆိုတော့နောက်တစ်ခုဒီဘက်ကကျွန်တော်တို့ color way ရွေးလို့မရတာလဲဒါတစ်မျိုးမိုက်နေရလို့ပြောလို့ရတာပေါ့နော်ဘာလို့လဲဆိုတော့အထဲမှာဘာပါမှန်းမသိဘူးဆိုတော့ဖက်က mystery box လိုပုံစံမျိုးဖြစ်နေတာပေါ့ဒါ laceက3မျိုးပေါ့နော်ဒီကောင်းနဲ့ဆိုရှင် lace 3မျိုး okay ဒါကတော့ကျွန်တော်တို့ Kith ရယ် Marvel ရယ် Asics ရယ်3မျိုး collab လုပ်ပြီးတော့ထုတ်ခဲ့တဲ့ဖက်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်